မြစီမမီဒီယာကနေတင်ဆက်နေတဲ့အာဆီယံနိုင်ငံတွေရဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်6611ကို A News On လို့ပေးပို့လိုက်ပါ။ဒီပြည်တော်ဥတ္တရသီရိမြို့နယ်တွေကအမတ်ရှိလေကြောင်းရံကာကွယ်ရေးအလို့ယုံတပ်ရင်ကနေပြန်လည်ဆွန့်လွတ်တဲ့မြေ186ဧကတွေကဘူလန်ပိုင်ရှင်တောင်သူ28ဦးလုက္ကင်စားတောက်ခဲ့တဲ့မြေ85ဧကကိုယာယီလုပိုင်ခွင့်ပုံစံသုံးထုတ်ပေးလိုက်ပါတယ်။အမတ်ရှိလေကြောင်းရံကာကွယ်ရေးတပ်အနေနဲ့ဥတ္တရသီရိမြို့နယ်တွေကမြေဧကပေါင်း956ဧကကိုတပ်ပိုင်မြေဖြစ်လွန်ခဲ့တဲ့10နှစ်ကျော်ကလေးကသိမ်းယူခဲ့တာဖြစ်ပြီးအဲ့ဒီအထက်ကမှအသုံးမပြုတော့တဲ့မြေ186ဧကကိုပြန်လည်ဆွန့်လွတ်လိုက်တာဖြစ်တယ်လို့ဥတ္တရသီရိမြို့နယ်ပြည်သူ့တော်အမတ်ဦးကျော်မင်းလိုင်ကပြောပါတယ်။အရင်ကတော့ကာကွယ်ရေးဝန်ကြီးဌာနကတင်ထားတာကဒီတပ်ဧရာတွေတိစောက်ဖို့အတွက်တင်ခဲ့တာပါ။သိင်းခဲ့တာဆိုတော့လွန်ခဲ့တဲ့ဟို2003 2004ကာလလောက်ကပေါ့ကာလလောက်ကသိင်းခဲ့တာဒီနေ့ကာလမှာကျတော့ဒါအစိုးရရဲ့မူဝါဒနဲ့အညီဒါသိင်းသိင်းကာလစီမံကိန်းအောင်ထဲခေါ်ခြင်းမရှိတဲ့နေရာတွေကိုပြန်လည်စစ်ဆေးဖို့အတွက်ကိုဟိုတောင်သူတွေကတင်ပြစာအရစစ်ဆေးတဲ့အချိန်ဒီမှာဒါကာဝေးဝင်ကြီးဌာနအနေနဲ့လည်းပဲဒီအဲဒီရမှာမပါတဲ့သိင်းသိင်းကာလကစီမံတင်ထားပြီးတော့မှစီမံကိန်းကောင်းတဲ့အောင်ပြန်လဲဆွန့်လွတ်ပေးရပါပြန်လဲဆွန့်လွတ်ပြီးတော့အခုလက်ရှိတောင်သူတွေအတွက်ကို85ဧကဘူရင်တောင်သူတွေကိုဒါလုပ်ကင်စားတော့ဖို့အတွက်ကိုပုံစံခွန်ရရှိနိုင်ဖို့အတွက်ပုံစံ3ထုတ်ပေးတယ်ပြန်လဲဆွန့်လွတ်တဲ့မြေ186ဧကထဲမှာစိုက်ပျိုးနိုင်တဲ့မြေနဲ့စိုက်ပျိုးခြင်းမပြုနိုင်တဲ့မြေလို့မြေရိုင်းတွေအပါအဝင်ရှုံမြောင်းနေဂျိုင်းဝန်းနေစတဲ့မြေမျိုးစားတွေပါဝင်တာကြောင့်အသေးစိတ်ကွင်းစင်းစစ်ဆေးပြီးတောင်သူ28ဦးပိုင်တဲ့မြေ85ဧကကိုပြန်လဲပေးအပ်ခဲ့တာဖြစ်တယ်လို့ဥတ္တရသီရိမြို့နယ်အုပ်ချုပ်ရေးမှူးဦးညင်ညီအောင်ကအခုလိုရှင်းပြပါတယ်ဒီဆွန့်လွတ်တဲ့မြေအေးရဧကအားလုံး186အောင်လောက်ဟာနိုင်ငံပိုင်မြေ state land ဖြစ်တတ်မှတ်ခဲ့တယ်အဲတတ်မှတ်ခဲ့တဲ့အပေါ်မှာမူတည်ရမှာဒီမှာဧရိယာကဘလောက်တောင်သူတွေစိုက်ထားတယ်လဲဆိုတာကိုကျွန်တော်တို့ဒီလေယာဉ်မြင်းနဲ့အခြားမြန်သိခံကိုပြန်လဲစီစီကော်မတီအဆင့်တရနေပြီးတော့ကွင်းစင်းစီစီရပါတယ်ကွင်းစင်းစီစီတဲ့အခါမှာတောင်သူ28ဦးပေါ့မူလစိုက်ပျိုးတဲ့တောင်သူ28ဦးရဲ့စိုက်ရကအားလုံးက85တန်းမှ304ပဲရှိတယ်ပေါ့အဲကျန်တဲ့နေရာတွေကတော့စိုက်ပျိုးလို့မရတယ်စိုက်ပျိုးနိုင်တော့မြေလွတ်မြေရိုင်းနေပေါ့မြေလွတ်မြေလက်တွေရှိတယ်အဲရှိုးမြောင်တွေရှိတယ်ခုနလေးကဂျိုင်ဝမ်းတွေရှိတယ်နောက်တစ်ခုကတော့ဟိုကျွန်တော်တို့ဒီမူလကတည်းလို့အဲ့ဒီချိန်မှာလည်းစိုက်ပျိုးဆောင်ရထားတဲ့ဧရိယာက1.84ဆိုတဲ့ကြေးရပိုင်းကျွန်းဆိုင်ခင်းတဲ့တခုရှိတယ်။အဲဒီအေရဧကတွေမှာမူဒီပြမှာဒီစတိတ်လင်းကနေပြမှာကျွန်တော်တို့ပေဖြတ်ဖို့အတွက်အစင်းစင်တင်ပြတောင်းခံရတာပေါ့။ဒီလိုတင်ပြတောင်းခံတဲ့အခါမှာဒီစတိတ်လင်းအဖြစ်ပေဖြတ်ဖို့တွေပေဖြတ်လိုက်တယ်။အေရဧကအားလုံး186ဧကအားလုံးတော့စတိတ်လင်းကနေပြနိုင်ငံမင်းကြီးကနေပေဖြတ်လိုက်တယ်။ပေဖြတ်လိုက်ပြီမဲ့လို့ခုနလေးကအမှန်တကယ်တောင်းသူတွေစိုက်ပျိုးဆောင်ရတဲ့အေရဧက85တန်းမှ3ညလေးပဲရှိတာ။အဲ85တန်းမှ3ညလေးမှာလေဧက21ဧကယာဧက54ဧကလို့ဆိုကြပါတော့ဒေးစိတ် something ပါနော်အဲဒီလောက်လောက်ရှိပါတယ်အဲဒီဧရိယာက85ဧကတော့တောင်သူတွေတောင်သူ28ဦးကမူလစိုက်ပျိုးတဲ့တောင်သူတွေကိုပြန်ပေးတယ်ပေါ့မူလစိုက်ပျိုးတဲ့တောင်သူ28ဦးတွေကမြေ3ဧကကျော်ပြန်ရတဲ့ပြည်တော်လင်းကျေးရွာကတောင်သူဦးအောင်ကျော်မင်းကတော့သူတို့မြေတွေကိုတပ်ပိုင်မြေအဖြစ်သိမ်းယူခဲ့တဲ့အခြေအနေတွေကိုအခုလို့ပြောပြပါတယ်2003 2004တုန်းကကျွန်တော်တို့ကာကွယ်စစ်တပ်ကပေါ့နော်ရောက်လာတော့ကျွန်တော်တို့ပထမမြေစင်းအဖွဲ့နဲ့ဒီကျွန်တော်တို့စစ်တပ်ကဗိုလ်မှူးတွေပေါ့သူတို့တိုင်းတုန်းကကျွန်တော်တို့သတ်မှတ်ချက်ပထမ GPS တိုင်းနေပါရင်လည်းစိုက်ထားရပါကျွန်တော်တို့ကမသိဘူးကျွန်တော်တို့ဘက်ကမှလာလက်ပြီးစိုက်တော့စိုက်နေကုန်တာပဲဒါဒီပတ်တိုင်းနာတော့တွေ့နေတာပဲကျွန်တော်တို့ကတော့လက်ရှိဒီလိုသိနေစီရဲဆိုတော့နားမနေကြသေးတော့သိလည်းမသိကြအောင်ဟိုးကွက်ကိုကြံနေစိုက်ကြံနေခုတ်ပေါ့အဲ့လိုပဲလုပ်နေကုန်ကြတာမောင်မဲကြောင့်မှကျွန်တော်တို့2005လောက်မှကြောင့်ကျွန်တော်တို့တောင်သူတွေကိုခင်ဗျားတို့ကျွန်တော်တို့တတ်မြေဖြစ်ဒါပါဝင်သွားပြီဒါဒီခင်ဗျားတို့ထွက်ရမယ်နော်အဲကျွန်တော်တို့ဖယ်ပေးပါဆိုရသူတို့စာရထွက်လာပါအခုလိုပြန်ပေးတဲ့အပေါ်ကိုလည်းတောင်သူတွေကဝမ်းသာနေကြပါတယ်ကျွန်တော်တို့ကတော့အခုလိုပြန်ရဆိုတော့ဝမ်းသာတာပေါ့ဝမ်းသာဆိုတော့ကျွန်တော်တို့ဒီတောင်သူတွေရင်တော့ဆိုရင်ဟိုကြီးလန်းစားသလိုဖြစ်နေရတာပေါ့ဟိုဟာလောက်သာလုံနေတာကြောက်ရကြောက်ရလုံနေရတာဟိုကျွန်တော်တို့တပ်မြေဖြစ်သိမ်းခါတယ်သိမ်းခါတယ်ဆိုတော့အခုလိုကျွန်တော်တို့နိုင်ငံတော်အစိုးရဖွဲ့စည်းနေတဲ့တောင်သူတွေလောစာမြေအဖြစ်ပြန်လဲပြရတယ်ပုံစံသုံးယာယီပြရတယ်နောက်ကျွန်တော်တို့ပုံစံခုနေရမယ်ဆိုကျွန်တော်တို့မှလိုင်းတာတဲ့လုံပြောတာပေါ့တမရော်ကပြန်လဲဆွန့်လွတ်တဲ့ဒီမြေတွေကိုလာမဲ့6လအတွင်းမူလတောင်သူတွေကိုလေယာဉ်မြေလုပိုင်ခွင့်လက်မှတ်ပုံစံခုထုတ်ပေးမယ်လို့လည်းသိရပါတယ်ကျွန်တော်မင်းမမနေပြည်တော်ကနေသတင်းပေးပို့ထားတာဖြစ်ပါတယ်ခင်ဗျ